งงานเยอู้ติเจ็ดเดียนายงานอติเนี่ยเยยวาเอจันตายาเยเนี่ยเตียอุริสมุยอမျိုးသားပြန်လဲစီးလုံးညီညွတ်ရေးခိုင်မာသည့်ဖွဲ့စည်းပုံအခြေခံဥပဒေသည့်ဖြစ်ပေါ်လာ၏ဖြစ်ပေါ်လာသည့်ဖွဲ့စည်းပုံအခြေခံဥပဒေသည့်နှင့်အညီခေတ်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတော်အသစ်တရတည်ဆောက်၍စီးပွားရေးဦးတည်ချက်၄ရပ်စိုက်ပျိုးရေးကိုအခြေခံ၍အခြားစီးပွားရေးကဏ္ဍများကိုလည်းဘဲဆောင်ဖွံ့ဖြိုးတိုးတက်အောင်တည်ဆောက်၏ဈေးခွက်စီးပွားရေးနှင့်ပြည်ပြင်းစွာဖြစ်ပေါ်လာ၏ပြည်တွင်ပြည်ပမှအတတ်ပညာနှင့်အရင်းအမြစ်များဖိတ်ခေါ်၍စီးပွားရေးဖွံ့ဖြိုးတိုးတက်အောင်တည်ဆောက်၏နိုင်ငံတော်စီးပွားရေးတရားလုံးကိုဖန်တီးနိုင်မှုစွမ်းအားသည်နိုင်ငံတော်နှင့်တိုင်းသာပြည်သူတို့၏လက်ဝဲတွင်ရှိ၏လူမှုရေးဦးတည်ချက်၄ရပ်တမျိုးသားလုံး၏စိတ်ဓာတ်နှင့်အကျင့်စာရိတ္တမြင့်မား၏အမျိုးဆုံးဇာတိကုန်မြန်မာရေးနှင့်ယဉ်ကျေးမှုအမွေနှင့်များအမျိုးသားရေးလက္ခဏာများမပြောက်ပြက်အောင်ထိမ့်သိမ့်ဆောက်ရှောက်ရေးမျိုးချစ်စိတ်ဓာတ်ရှင်သန်ထက်မြက်ရေးတမျိုးသားလုံးကျမ်းမာကြံ့ခိုင်ရေးနှင့်ပညာရေးမြန်မာရေပြည်သူသဘောထားပြည်ပအားကိုပစိမ့်ရိုးအစိုးမြင်ဝါရီများအားဆန့်ကျင်ကြနိုင်ငံတော်တည်ငြိမ်အေးချမ်းရေးနဲ့နိုင်ငံတော်တိုးတက်ရေးကိုနှောက်ယှက်ဖြည့်ဆည်းသူများအားဆန့်ကျင်ကြနိုင်ငံတော်၏ပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်နှောက်ယှက်သောပြည်ပနိုင်ငံများအားဆန့်ကျင်ကြပြည်တွင်းပြည်ပအဖြစ်သမားများအားဘုံရန်သူအဖြစ်သတ်မှတ်ချေမှုန်းကြငါတို့ကိုရွှေတော်ဘုရားလိုက်ဖို့တော့နေဦးမှာကျွန်တော်မအင်းမျိုးကိုအရင်လိုက်ခေါ်အောင်မယ်ပါလေတို့လာတာမကျင်တတ်လို့မင်းမရတာကြောက်ဖတ်သွားတာပါမင်းဦးမှာမင်းဦးဘောဘာမှဟုတ်မှာမလဲပါကုန်ကြပြီပြီအမတယောက်လုံးကိုတောင်းမဘုရားမပို့နိုင်လောက်အောင်မင်းမရကအရေးကြီးနေငါမင်းနှယောက်နဲ့ငါသွားမယ်ခက်လိုက်ကြမမရဲ့မမကမျက်စိကောင်းတာလည်းမဟုတ်ตั้วหมูลาซะชี้ดาแล้วมะหุยางกงมาตั้วลาดายีนแลยีนซี้กันหลูแลหลูซี้กันชี้เลยมะมาเยအများကြီးအဖေကမပြေမသားနဲ့တော်ကြပတ်ပိုက်ပြီးသဲနေအောင်မယ်